ဒီနေ့ကတော့ဖြိုက spicy ခေါက်ဆွဲနှစ်မျိုးရယ် corn cheese လေးတွေရယ်ပြီးရင်ရင်းကြီးဟင်းချိုလေးတွေကိုလည်းတွဲပြီးတော့စားပြောင်းဖို့ပါဖြိုက blog လို့အဆုံးထိကြည့်ပေးထားပါအောင်ရှင်ရင်းကြီးဟင်းချိုအလုံးဝမင်္ဂလာပါ Fuel Fish ကနေပြန်လဲကြိုဆိုလိုက်ပါတယ်ဒီနေ့ကကြတော့ Fuel Spicy Day ပေါ့နော်ကိုရီးယားဆန်ပါပေါ့နော်ဘူးဒီတစ်ခါကကြတော့သူက Spicy ရိုးရိုးပဲမလုပ်ပဲနဲ့ Corn Cheese လေးတွေပါလုပ်ထားတာပေါ့နော်သူနဲ့တွဲစားဖို့အတွက်ဖြိုးရိုးကရင်းကြီးဟင်းချိုလေးကိုလည်းချက်ထားတာပေါ့နော်ဖြိုးဖြိုးဓာတ်ရိုးဘယ်လိုချက်ထားလဲဆိုတာတစ်ချက်လောက်ကြည့်ပေးကြပါအောင်ရှင်အရင်ဆုံးဖြိုးကဆန်မြန်းကထုတ်ထားတဲ့ Cream Carbonara ခေါက်ဆွဲလေးကိုပြုတ်ပါမယ်ဒီတစ်ခါဖြိုးကခောက်ဆွဲကိုအရသာတစ်မျိုးတည်းပဲမလုပ်ပဲနဲ့ဖြိုးနှစ်မျိုးပေါ့နော်ဆမ်းပြီးတော့စားကြည့်ချင်လို့နှစ်မျိုးလုပ်ထားတာပါကဲဒီခောက်ဆွဲလေးရလို့ရှင်တော့ဆဲထားလိုက်မယ်ပြီးွားရင်ဒုတိယအရသာဖြစ်တဲ့ဒီဆမ်မြန်းကထုတ်တဲ့ rose ပေါ့နော် hot chicken flavor ramen အရသာတွေကိုဖြိုးပြုတ်လိုက်ပါတယ်ပြီးရင်တော့ခောက်ဆွဲလေးတွေကိုဖြိုးအနှစ်လေးတွေထည့်ပြီးတော့နှဲလိုက်ပါမယ်။ spicy လည်းအရသာလည်းဖြစ်တယ်ဒါပေမဲ့သူ့ရဲ့ cream အမှုတ်လေး cheese အမှုတ်လေးရပါတော့လေအဆက်အရသာကိုထည့်ပြီးသွားတာပေါ့နော်။တအားအဆက်ကြီးမကြိုက်တဲ့လူတွေအတွက်ဆိုရင်ဒီဖြိုးစားတဲ့အထုပ်လေးလေးဝဆမ်းပြီးတော့စားကြည့်ကြည့်တော်တော်ကြိုက်ရမယ်။ဖြိုးကတော့ကြိုက်တယ်။ကဲဒါလည်းအဲ့လိုပဲ cream သွား cheese အမှုတ်လေးလည်းပါတယ်။ပြီးရင် spicy အနှစ်လေးလည်းပါတာပေါ့နော်။ပြီးရင်တော့ဖြိုးဘန်းထဲမှာထည့်ထားလိုက်တော့မယ်ခောက်ဆွဲနှစ်ထုပ်ကလေးအယောင်လေးတွေမတူဘူးเนาะဒါပေမဲ့နှစ်ထုပ်လုံးမိုက်တယ်ခောက်ဆွဲရင်လည်းတွဲစားဖို့အတွက် corn cheese လေးလုပ်ပါမယ်ဒီ corn cheese ကကြတော့အရင်ဆုံးထောပတ်ထည့်မယ်ပြီးရင်ပြုတ်ထားတဲ့ပြောင်မှုလေးထည့်လိုက်မယ်ဖြိုးမှာတစ်ဖူးပဲရှိတော့လေးပြောင်မှုတစ်ဖူးပဲချွေပြီးဖြိုးထည့်လိုက်တာပေါ့เนาะပြီးရင်တော့ဖြိုးဟာ mayonnaise တွေထည့်မယ်သူကများထည့်လေးပုံရောစားကောင်းလေးပဲပြီးရင်နောက်ထပ်လိုတာကတော့ cheese ပေါ့နော် cheese ကကြတော့မဇွဲလာ cheese ကိုတုံးလို့ရှိရင်တော့ပိုကောင်းတယ်ပေါ့နော်ဒါကဖြိုးကအိမ်မှာရှိတဲ့ cheese အပြားလေးတွေကိုပဲထည့်လိုက်ပါတယ်ဒီခုဖြိုးလုပ်စားတဲ့ corn cheese ကလေဒီတိုင်းပဲစားရင်လည်းစားကောင်းတယ်တည်လားခလေးတွေအတွက်ဆိုရင်လည်းလှုပ်ကြွေကြည့်နော်အရန်ကြိုက်ကြမှာကဲဖြိုးကကြတော့ဒီ cheese တွေကိုထည့်ပြီးတော့ cheese ကနည်းနေတယ်လို့ခံစားရတော့နောက်ထပ် cheese တစ်ပြားထပ်ပြီးတော့ထည့်လိုက်ပါဦးမယ်ကဲပုံမှန်ဆိုလို့ရှိရင်တော့ဒီ mayonnaise ရဲ့ cheese ရဲ့အဲဆိုရင်ရပြီပေါ့နော်ဒီပုံစံအနေထားဆိုရပြီဖြိုးကပြောင်းမှုကတိတ်မချိုဘူးလို့ခံစားရတော့လေနည်းနည်းအထွန်းတက်ပြီးတကြားသွက်ထည့်လိုက်တာဖြိုးရဲ့ cheese တွေနည်းနည်းပုံစံပြက်ကုန်တယ်တည်လားအမှန်တော့တကြားမထည့်နဲ့နော်ကဲအခုဆိုရင် cheese တွေကလေနည်းနည်းအမြင်မဖြစ်တော့ဘူးပေါ့နော်ဖြိုးကတကြားသွက်ထည့်မိလိုက်တော့လေပြီးရင်တော့ရင်းရင်းဟင်းချိုလေးလုပ်ဖို့အတွက်စီရေးနည်းနည်းထည့်မယ်ပြီးရင်သက်သွုံဖြူလေးကိုစီးတက်လိုက်တယ်ပေါ့နော်ပြီးရင်တော့စိန်ထားတဲ့ရင်းကြီးဖက်လေးတွေကိုထည့်လိုက်မယ်အဖြူဝယ်တော့ရင်းကြီးကအစဲရောင်ပဲရေးစိန်လိုက်တော့ခဲရောင်လေးတန်းသွားတယ်ပြီးရင်တော့ကြက်ဥကိုအနှစ်မတုံးမဲနဲ့လေအကာကြီးပဲတုံးမယ်နော်ဒီအနှစ်လေးတွေဖယ်ပြီးတော့အကာကိုဖြိုးသေးချာခောက်ထားပေးလိုက်ပါမယ်ကဲခောက်ပြီးရင်တော့ဟင်းချိုမှာစူလာတဲ့ခါမှာအဲကြက်ဥအကာလေးတွေကိုလေအခုဖြိုးထည့်ပြသလိုနည်းနည်းချင်းပဲထည့်နော်အဲ့တော့အဲ့ဒါဆိုလို့ရှိရင်လေပြစ်ပြစ်လေးနဲ့ပို့ပြီးတော့တောက်ရတာလည်းကောင်းတယ်တိလားအနှစ်တွေအများကြီးဖြစ်သွားတာပေါ့ကဲခုဖြိုးရဲ့ရင်းကြီးဟင်းချိုလေးကိုအရသာအတွက်ကကြတော့အဲရင်းကြီးအထုပ်ထဲမှာပါတဲ့အရသာမှုတ်ကိုပဲဖြိုးထည့်လိုက်ပါတယ်အခုဆိုရင်တော့ဖြိုးရဲ့ရင်းကြီးဟင်းချိုလေးရသွားပြီအဲခုဖြိုးစားပြီးတော့စားလိုက်ပါတော့မယ်စားခြင်းနေဆိုတော့နော်ဒီသားကလေပြောင်းမှုနည်းသွားတယ်အမှန်ဆိုလို့ရှိရင်တော့ပြောင်းမှုအပြည့်ဖြိုးသွားမှာပေါ့နော်အမှဖြိုးကပြောင်းမှုနည်းသွားတော့လေ cheese နဲ့စားကြပါဦးအာဖြိုးကြိုက်တာဒီကာဘိုနာရောအရသာပူကြိုက်တယ်။သူကကျတော့ခောက်ဆွဲတာလည်းပူကောင်းတယ်လို့ခံစားရတယ်။ဆက်ကြပါအောင်ရှင်။ဆက်တော့မယ်နော်။ဟွန်း။ဘယ်တော့ဆက်လဲဆက်လဲဒါမဲ့ cheese အရသာလည်းပါတယ်ပြီးဖြိုးအပွားဖြူပါတဲ့ cheese နဲ့လောက်တယ် corn cheese လေးရတယ်အချို့အရသာလည်းဆိုတော့ quality ပဲတိုင်းမဆက်တော့အဆက်တအားမကြိုက်တဲ့လူတွေဆိုရှင်ဒီလိုလောက်စားကြစားကောင်းအောင်နော်။အော်ဒီကတက်စားမယ်ဒါကတော့ယူယူဆက်ကြပါအောင်ဖြိုးကအမြင့်မရှိဘူး cheese ကလေလူကြီးကမဇရာ cheese မရှိရတော့လေအစင်ပြေတဲ့ cheese နဲ့လောက်လိုက်တာအမြင့်တိုင်းမဖြစ်
ကိုရဆံငါကြောက်လေးနဲ့လောက်ထားပြောရရင်းချင်းရှင်ညူတော့လို့ရုံးမိလိုက်တော့မအရသာသူကအစကြိုက်တယ်လို့ဆိုတော့သူကတိတ်မစားရှေ့ပဲဒီကွန်ချီလေးတွေ ਆ လေဆွဲလို့မရပါဘူးနော်ခဲ့ပူပူလေးနဲ့ဆိုလို့ရှင်မဆွဲရွှေရည်နဲ့စကောင်းあ、もさろれ。これは簡単なんだ。うん。かわいいな。サルバドローかわいいね。ピュアマ AC 設置で、だりを裂ちゃん撇来まもんな。အခုကတော့ပြောပြတော့ဒီမှာရက်လိုက်ပါတော့မယ်နောက်ဘလော့တွေကြာရင်ဖြိုးဖိုင်တွေတော့ပြီးတော့ဘာလို့စပြအောင်လဲဆိုတာစမှတ်ကြည့်ရှုပေးကြပါအောင်နော်တာတာ